တင်ဘာဘရော့ငိုင်ကောနာနောင်နာချခဆွနိုင်ရန်ဖြန်တပ်အစိုးရအမစွန်ဖက်ဝန်ပေါ်ဝန်တန်ဆန်နာဖုန်ကေရီကောနောင်နာငပ်နာလမ်ဘိုင်ထန်ချနာတတ်ဆိုင်ไม่เชื่อไม่เชื่อแค่ไหนอันไหนเชื่อคุณตัวนั้นมีชั่วตอนที่ตุ๊กแค่ชั่วแต่ที่ชั่วตุ๊กเชื่อเนี่ยเกี่ยวหลังนั้นจะขัดนาลำเพะออกรุกสมศรียะนทวีเทชโปรไอลำยันกรุ่นดาวชิบราไลกาทะอาสันชาสังหลังตัวไหนเร่ดันดาวเลยกาเพะออกรุกคุณสนิทก่อนนะคุณจะคู่ดูข้าเกี่ยวไลซาอเลมบุ่มเพียงดับตะจูเอกโลไอဥပုံအစောတိနံပါတ်5ရဲ့ပါတီကွန်ဂရက်စ်ဖုန်းကပါထအေးမင်ခွမ်တော်တန်စပရိုအိုင်လမ်ရဲ KIO မှုဝန်ပေါ်မှုန်တန်ဆောင်တော့ဖြန်တပ် KIA ဂလိုင်ဆိုင်နာလမ်ဖက်လမ်ညာနှခုံးထ1ပွန်းနာထ ோம் တဲ့ထုတ်အကူဂလိုင်ဆိုင်စာဝနာမတူအန်တော်ထအဆန်းချစွန်တော့နိုင်ဒါ이거မြန် KIO လဘရန်ရန်ဂရင်းအိုင်စမ်ဆာလမ်ဂလိုလူနာimage ko sam li chis nit ning panglong ka ska phe ning bot let jet ai mung phong ngun dan ko de lu ai phang che ka ye phe ka lai chai sa wa na lam sun don nai re ဥပုံလခေါင်အလ်ပရန်ဘုံစာဘုံပန်ဖရန်နာကွန်ချင်းရိုင်းစံသလမ်တန်နာတင်ခုမဂျန်ဘိုင်ဖန်ဝါနာကွန်ငွေကောမြန်ပြန်အစိုးရထမတုံဆိုင်ရဲလမ်ကေအိုဒူစလန်နီဇွန်ငါမဆိုင်ဒူနာနိုဝင်ဘာဘရော့စ်နီယက်စနီကလောနာမြန်ပြန်အစိုးရအရတာပွဲထရှောင်းအေးကေအိုဇပ်အိုင်ကောရတာပွဲထန်ချန်နာနင်းခမ်နာငွေရဒင်းရကောတရရပရာတာပွဲပင်ချွမ်းမြွယ်ငုံနာဂလိုင်းစပ်ဆိုင်ရဲ